ဒီတစ်ခါတော့ထိုင်းနိုင်ငံနဲ့လည်းအရန်မဝေးပဲ visa free နဲ့သွားလို့ရရဲ့ဗီယက်နမ်ကဒါနန်းမြို့လေးကိုခေါ်သွားမယ်ကိုကတော့ရဲရောက်ချင်းလေးကိုလေဒါနန်းမြို့ထဲမှာမနေဘဲနဲ့ကေဘန်နဲ့တဆင့်တက်ရရဲ့တောင်ပေါ်ကနမဲကြီးရဲ့ဘန်နာဟေးမှာတညတဲဖြစ်တယ်ကိုသွားခဲ့ရကမနစ်ကဒီအချိန်မဲ့မိုးရသည်လည်းအရန်မရောက်သေးဘူးဆိုတော့မြို့တွေနဲ့အုပ်ဆိုင်ပြီးတော့ပုံမြင်နဲ့ရောက်သွားတဲ့အတိုင်းပဲတော်တော်လေးကိုလှတယ်နေရာမှာတဲမဲ့ဆိုရင်လေဟိုတယ်တစ်ခုတည်းရှိရဆိုတော့တချို့ကနေချင်းပြန်လာပြီးတော့ပြန်ကြရဲကိုလိုမျိုးတတိတခြားလေး relax လုပ်ပြီးတော့နေရအနှက်လဲခြင်းနဲ့ဆိုရင်တော့တညတဲခဲ့နော်ဒေတူးမနဲ့စောစောကိုတော့ Golden Bridge ကိုသွားခဲ့တယ်။တိမ်တွေကြားထဲမှာလေပကြီးကားကြီးကိုကြည့်နေရသလိုပဲတော်တော်လေးကိုတာရရဲ။ကိုကတော့ချက်ကောက်မလုပ်ခင်နေရအနှက်ပတ်ပြီးတော့ဒါနန်းဘက်ကိုပြန်ပြီးဒါနန်းရဲ့တောင်ပေါ်ဘက်ကိုတက်ပြီးသွားပြီဆိုတော့ကမ်းခြေဘက်ကိုပြန်လာပြီးအရင်ဆုံးဒါနန်းကဟိုတယ်မှာ check-in လုပ်တယ်။ပြီးတော့နေ့လယ်ပိုင်းကိုဒါနန်းမြို့မှာနာမည်ကြီးရဲ့ကုန်းကဖေးမှာသွားပြီးတော့ chill တယ်။ဆိုင်ရလေစားနဲ့လှုပ်ထားတဲ့ coffee လေးကတော်တော်လေးကိုတောက်လို့ကောင်းတယ်။ပြီးသွားရင်တော့ဒါနန်းမျိုးရဲ့နာမည်ကြီးရဲ့မသွားမဖြစ်လေဒီဗုဒ္ဓရှိရဲ့နေရာကိုသွားခဲ့ရယ်။ခွာရှာလေးကလည်းဈေးတော်တယ်လို့ဝယ်ခဲ့သေးရယ်။ဂျင်နာကိုတော့ဒါနန်းမျိုးမှာနာမည်ကြီးရဲ့စီဖူးဆိုင်ကိုလာခဲ့ရ။ဒီဆိုင်ကလေလူတွေမှအများကြီးပဲတန်းစီစောက်ရတာ။ပြီးတော့ဒါနန်းမျိုးမှာကိုရီးယားထော်တွေတော်တော်လေးကိုများနေရာတိုင်းလိုအိုပါစကားတန်နေကြီးပဲဆိုတော့မသိရင်ကိုရီးယားရောက်နေတယ်လို့ပဲ။ဘန်ကောက်နဲ့ရှိရင်လေဗီယက်နမ်ကအစားအသောက်တွေတော်တော်လေးကိုဈေးသက်တာတော့ကိုကတော့ရောက်တိုင်းရှယ်ကြိတ်ပဲကဲကိုရဲ့ day 2ကတော့ဒီစီဖူးဆိုင်မှာပြီးသွားပြီးနောက်နေ့ vlog ထဲမှာ day 3ရဲ့နာမည်ကြီးရဲ့နေရာတွေတင်ပေးမယ်နော်အားလုံးပဲတက်တာ